တော်ဝင်ကြီးမျိုးနယ်ပြည်သူစာကြည့်တိုင်းမှာလူငယ်เยเยอะအသိပညာပေးဟောပြောပွဲကျင်းပပြုလုပ်တဲ့တဲ့ရင်ကိုတင်ဆက်ပြသွားမှာပါနိုင်ငံတော်မှာလူဆန်းအေးမြင့်ဖွံ့မျိုးတက်စေရန်နိုင်ငံတကာနဲ့အညီပညာရေးကဏ္ဍကိုအထူးအလေးပေးပေါ်ဆောင်ပေးလျက်ရှိရာเจ้าသားเจ้าသမများเจ้าစားအပြင်ပြင်ပစာပေဘူးဒုသာများကြွယ်ဝစေရန်လူငယ်လူရွယ်เจ้าသားเจ้าသမများအားဗတ်ဆုံထူးချွန်ဖွံ့မျိုးတက်စေရန်ဘဝယဉ်မှန်းကျပန်းတိုင်းများ ကောင်းမွန်စွာရှောက်လန်းနိုင်ကြစေရန်ရည်ရွယ်၍မကွေးတိုင်းဒေသကြီးတောင်တွင်ကြီးမြို့နယ်ပြင် जा ရေးနှင့်ပြီးသူဆက်ဆံရေးဦးစည်းဌာနမြို့နယ်ပြီးသူဆက်ကြီးရဲမှရမန်လေးနေတဲ့6နိုင်ခွဲအချင်းကလူငယ်ရဲရအသိပညာပေးဟောပြောပွဲကိုကျင်းပပြုလုပ်ခဲ့တယ်လို့သိရပါတယ်။အဲ့ဒီဟောပြောပွဲမှာပြင် जा ရေးနှင့်ပြီးသူဆက်ဆံရေးဦးစည်းဌာနမြို့နယ်ဦးစည်းမှုဒေါ်အေးမုံမင်းကလူငယ်နဲ့ရည်မန်ချန်လူငယ်နဲ့အကျဉ်းစာရိတ်ကကောင်းမွန်ရေး လุงငယ်နှင့်စာဖတ်ခြင်း၊လุงငယ်နှင့်ရင်းကျေးမှု၊လุงငယ်နှင့်အက္ခစားစရွေအကြောင်းအရာများကိုဟောပြောပြခဲ့တယ်လို့သိရပါဗယ်။အဲ့ဒီဟောပြောပွဲကိုမြို့မကျေးရွာပညာလေလန်းကျောင်းမှာ Grade 8ကျောင်းသားကျောင်းသူ35ဦးတက်ရောက်ခဲ့ကြပြီးဟောပြောပွဲအပြီးမှာမြို့နယ်ပြည်သူစာကြည့်တိုက်မှာခင်းကျင်းပြသထားတဲ့လุงငယ်ရဲ့အသိပညာပေးနေရင်ကဆဆောင်းများ၊မွေးရီဆေးဝါးအန္တရာယ်အသိပညာပေးနေရင်ကဆဆောင်းများကိုစိတ်ပါဝင်စားစွာလေးလာကြည့်ရှုခဲ့ကြတယ်လို့သိရပါဗယ်။ ဒီသတင်းကိုတော့ပြန်ကြားရေးနှင့်ပြည်သူဆက်ဆံရေးဦးစီးဌာနတောင်တွင်ကြီးမြို့နယ်ရုံးကရိုက်ကူးပြုတ်ထားတာဖြစ်ပါတယ်